ဒါကြောင့်တပတ်တာလုံးလေးအဆက်တည်စည်းကြပြီးတော့ဒေါ်လာနဲ့ရွှေကတပြိုင်တည်းစီးတက်ခဲ့တာပါโอเคဒီတစ်ပတ်မှာတော့ကျွန်တော်တို့ပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ဒီ breaking news တွေဘယ်လိုမျိုးငွေကြေးတွေဘယ်လိုမျိုး currency ပဲတွေအလောက်ကရှိနိုင်မလဲဆိုတော့ကျွန်တော်တို့အတူတူကြည့်လိုက်အောင်ပြီးခဲ့တဲ့တစ်ပတ်မှာတော့ကမ္ဘာရွှေဈေးကဒီ Israel Hamas ပဋိပက္ခကြောင့်ဒီ runway ကကြီးနဲ့ဈေးတက်ခဲ့ပြီးတော့တပတ်တာလုံးဈေးတွေအတက်ကျန်းခဲ့တာဗျ။တောက်ကြနေတရက်ထဲမှာကိုသူက1868ဝန်းကျင်အနေနဲ့1932ဝန်းကျင်အထိတရက်ထဲကိုဒေါ်လာ60ကျော်လောက်ဈေးတွေမတရားကျန်းခဲ့တာကိုကျွန်တော်တွေ့ရတယ်။ဒါကလည်းဒီ24နာရီအတွင်းဂါဇာမြောက်ပိုင်းကိုဝင်တိုက်တော့မယ်ဆိုပြီးဒီအစ္စရေးဘက်ကလူတွေကိုရွှေ့ပြောင်းစေခဲ့တာကြောင့်လည်းဖြစ်ပါတယ်။ဆိုတော့ဒီပြည်ပခကအဖြစ်မရသေးပဲကြီးထွားလာတဲ့သဘောဖြစ်နေတယ်ဗျ။ပညာရှင်တွေသုံးသပ်ကြတာကဟာမတ်ကကမ္ဘာကြီးသူ့ကိုမိမသွားအောင်စတိုက်လေတယ်ဆိုပဲတကယ်လည်းအတန်းရှင်းရခဲ့တယ်။ဒါကြောင့်တပတ်တာလုံးလေးအဆက်တည်စည်းကြပြီးတော့ဒေါ်လာနဲ့ရွှေကတပြိုင်တည်းစီးတက်ခဲ့တာပါ။ဒီကြားထဲမှာပြောလိုက်တိုင်း FED အဖွဲ့ဝင်တွေအားလုံးကအတိုးတင်တာကိုရက်မဲ့ဆိုတာကြီးပဲဆိုတော့မတည့်ရွှေတောက်ပနေတာတော့ဘယ်ဆန်းမလဲလေနော်တခုတတိထားရမှာကဒေါ်လာနဲ့ရွှေရဲ့ဒီ correlation ပဲဗျဒီလိုကမ္ဘာကြီးတွေရှုပ်ထွေးနေတဲ့အချိန်မှာကျွန်တော်တွေကတာမန်တွေးသလိုမျိုးဒေါ်လာတက်ရင်ရွှေကျမယ်ဆိုပြီးတော့တွေးလို့မရအောင်ဒီအပိုင်းကိုပဲကြည့်နှစ်ခုလုံးပြိုင်တက်နေတာကိုကျွန်တော်တွေ့ရတယ်ဒီအချိန်မှာမတည့်ရွှေနဲ့ဒေါ်လာနဲ့ဒီညီမနှစ်ယောက်သားပေါ့နော်ဒီတက်နေတယ်လို့တော့ပြောရမယ်ဗျ။အဲ့တော့ဒီတပတ်တာအတွင်းမှာထူးခြားဖြစ်စဉ်မရှိဘူးဆိုလို့ရှိရင်ဈေးကောက1900နဲ့1950ဈေးတန်းကြားမှာပဲရှိနေရောမယ်။အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ဈေးကောက်ကထိုးတက်တာတို့ထိုးကျတာတို့ကတော့ဖြစ်နေအောင်မှာပဲ။ဘယ်အချိန်မှဈေးကောက်ကသွေးအေးသွားမလဲ။ဒါမှမဟုတ်ဒေါ်လာနဲ့မတင်ရွှေအရင်လိုတစောင်းစင်းနဲ့မျက်ချီပေါ့နော်။ဘယ်အချိန်ပြန်ဖြစ်မလဲဆိုတာတော့ကျွန်တော်တို့အတူတူစောင့်ကြည့်ကြတာပေါ့ဗျာ။ရောင်းတဲ့ trader များအားလုံးအရှုံးနဲ့ပြီးအကျိုးမြတ်များနိုင်ပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်အားလုံးပဲရောင်းကန်ဝယ်ကန်ကောင်းကြပါစေကျွန်တော်တို့ကိုကောင်ဖြစ်ပါတယ်နောက်တော့မှတူတူကြံတွေ့ကြတာပေါ့